အားလုံးပဲမင်္ဂလာပါခင်ဗျဘန်ကောက်ကညာသေးတွေအကြောင်းပြောလိုက်ရင်ဂျော်ဖဲကလည်းမပါမဖြစ်ဈေးတွေတဲကတစ်ခုပါပဲဂျော်ဖဲကဘန်ကောက်ညာသေးတွေထဲမှာအစီကားဆုံးနဲ့လူကြိုက်အများဆုံးညာသေးတွေတဲကတစ်ခုဖြစ်ပြီးတော့ရာမာနိုင်ဖလန်ကောက်လမ်းမနီးမှာတည်ရှိပါတယ်ကျွန်တော်တို့မြန်မာတွေလည်းတော်တော်များများရောက်ဘူးပြီးသားညာသေးတစ်ခုဖြစ်မှာပါအခုဆိုရင်ဂျော်ဖဲကပဲ night market အတစ်တစ်ခုကိုဂျော်ဖဲဒန်နာရမေဆိုတဲ့နာမည်နဲ့လက်ဖလောင်းအေရီးယားတွေကဖဟိုရိုးထင်လမ်းမကြီးမှာဧပြီလ28ရက်နေ့ကနေစပြီးတော့ဖွင့်လှစ်လိုက်ပါတယ်ဗျဒီညာသေးအစ်စ်ကိုဘယ်လိုသွားရမလဲဘာတွေရှိတယ်ဘာတွေထူးခြားတယ်ဆိုတာသိရဖို့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုစုံတဲ့အထိကြည့်ပေးကြပါဦးဗျဂျော်ဖဲအစ်စ်ဖြစ်တဲ့ဒန်နာရမေဆိုတဲ့ညာသေးကဖာဟိုရိုထင်လမ်းမကြီးပေါ်မှာရှိပါတယ်ထုံးစံအတိုင်းပဲကျွန်တော်ကတော့ MRT နဲ့သွားခဲ့ပါတယ်ဖာဟိုရိုထင် MRT မှာဆင်းပြီးတော့ AC4 ကနေထွက်ပြီး7မိနစ်လောက်လမ်းလျှောက်လိုက်တာနဲ့ဒီညာသေးကိုရောက်ပါတယ် AC4 ကထွက်ပြီးရင်တော့ BDS ဘူတာရှိတဲ့ဘက်ကိုရှောက်ရမှာပါ BDS CB လာမဲ့သူတွေကတော့ Hayek Laprow ဆိုတဲ့ဘူတာမှာဆင်းပြီး9မိနစ်လောက်တက်တက်လျှောက်တာနဲ့ညာသေးနေရာကိုရောက်ပါတယ်ဗျBDS နဲ့လာတဲ့လူကပို့ပြီးတော့နှီးတယ်လို့ပြောလို့ရပါတယ်အခုမြင်နေရတဲ့လူတွေကညာသေးကနေပြန်လာကြတဲ့လူတွေပါညာသေးကိုကျွန်တော်မရောက်သေးပေမဲ့ညာသေးကတော်တော်စီတယ်ဆိုတာကိုသိတာစီတယ်မြင်ဝင်လို့ပြောရမယ်ဗျရာမာနိုင်းလမ်းပေါ်ကဂျော်ဖဲကတော့ MRT တစ်မျိုးပဲရောက်တယ် BDS line မရောက်ဘူးအခုဒီညာသေးကတော့ MRT ရော BDS ရောရောက်တာဆိုတော့ပို့ပြီးတော့အဆင်ပြေတယ်လို့ပြောရမယ်ဗျဒီကိုရောက်တဲ့ line ကနံပါတ်တွေကိုလည်းကျွန်တော်ဗီဒီယိုထဲမှာစာသားထိုးပေးထားပါမယ်ဗျညာသေးရဲ့ဝင်ဝင်ချင်းနေရာမှာကအခုလိုမျိုးရှီဟောင်းအန်ဒိတ်ကားအမျိုးမျိုးကိုပြထားတယ်အဲ့ဒီကားတွေနဲ့ဓာတ်ပုံသွဲရိုက်လို့ရတယ်နောက်ပြီးတော့ရဲတိုက်ကြီးတစ်ခုလည်းလုပ်ပေးထားတာတွေ့ရတယ်ကားတွေနဲ့ရဲတိုက်ကြီးကိုနောက်ခံထားပြီးတော့ဓပုံလာရကြတဲ့သူတွေအများကြီးတွေ့ရတယ်ဗျဒီနေရာဒီဝင်းကြီးကအရင်တုန်းကတော့ကစားကွင်းအဟောင်းကြီးတစ်ခုလို့သိရပါတယ်အဲ့ဒါကိုမှဂျော်ဖဲကနေညာသေးတန်းအဖြစ်ပြောင်းပြီးတော့ဖွင့်လိုက်တာပါဒီရဲတိုက်ကြီးရဲ့အနီးတဝိုက်မှာကတော့မြက်ခင်းပြင်ကျဲကြီးတစ်ခုလှုပ်ထားပေးတယ်အဲ့ဒီမှာအစားတောက်တွေဝယ်လာပြီးတော့အေးဆေးဆေးထိုင်စားလို့ရပါတယ်ရဲတိုက်အရှိတတဲမှာ DJ ဆက်နဲ့ DJ ဖွင့်ပေးနေတာတွေ့တယ်။ရဲတိုက်အထဲနဲ့ရဲတိုက်ပေါ်ကိုလည်းတက်လို့ရတာမို့ကျွန်တော်တက်ကြည့်ခဲ့ပါတယ်။အတွင်းပိုင်းမှာကတော့အခုထိပြင်လို့ဆင်လို့မပြီးသေးတဲ့ပုံပါပဲ။အတွင်းထဲမှာအကျန်းတယ်ပဲရှိပါသေးတယ်။နောက်ပိုင်းဘယ်လိုတွေပြင်ဆင်ပေးထားမလဲဆိုတာတော့မသိဘူးဗျ။ဒါကတော့ရဲတိုက်ပေါ်ကနေမြင်ရတဲ့ညာသေးရဲ့အပေါ်သီးမြင်ကွင်းမှာဒီညာသေးကထိုင်းနိုင်ငံမှာအကြီးဆုံးညာသေးတွေကတစ်ခုဖြစ်လာမှာပါညာသေးလည်းနဲ့စပတ်တော့မယ်ဆိုပြီးတော့ရဲတိုက်ပေါ်ကဆင်းလာတဲ့အချိန်မှာမိဘုံမြန်တွေကိုစပြီးလွှင့်လာတဲ့ဂျုံကြိုက်လို့ကျွန်တော်ဗီဒီယိုရိုက်ခဲ့ပါတယ်ရဲတိုက်ပပတ်လေမှာအခုလိုမျိုးမိဘုံပြန်နေနေရာချထားပေးတာကတော်တော်လေးကိုမိုက်တယ်ဗျပြောရမယ်ဆိုရင်ဒီညာသေးလည်းမှာကဓပုံလှလှလေးတွေရိုက်ဖို့နေရာတွေစီစဉ်ပေးထားတယ်လို့ပြောလို့ရတယ်ဗျဒီလိုမျိုးပုံစံမျိုးအပြင်ဆင်တဲ့ညာသေးမျိုးဘန်ကောက်မှာဒီတစ်ခုပဲရှိမယ်ထင်ပါတယ်ဗျညာသေးတန်းကတော့ညနေ4နာရီကနေစပြီးတော့ည12နာရီအထိပတ်ရမရှိဖွင့်ပါတယ်ညာသေးတန်းကိုစပြီးတော့ပတ်ကြည့်ရအောင်ပါမျက်နှာစာတန်းကဆိုင်တွေကတော့ထိုင်စားလို့ရတဲ့စားတော့ဆိုင်မျိုးတွေပါဗျအများစုကတော့ပင်လယ်စာဆိုင်တွေဗျတချို့ဆိုင်တွေကြတော့လည်းမဖွင့်သေးဘူးဒီသေးက April 28ရက်နေ့ကစဖွင့်ပြီးတော့ကျွန်တော်ဗီဒီယိုသွားရိုက်ခဲ့တာက April 30ရက်နေ့ဆိုတော့ဈေးစဖွင့်တာ3ရက်ပဲရှိပါသေးတယ်အဲ့ဒါကြောင့်မို့လို့တချို့ဆိုင်တွေကအစင်းနဲ့မဖြစ်သေးဘူးလို့ပြောရမယ်မဖွင့်ကြသေးပါဘူးဆိုင်တွေကတော့အစင်းနဲ့မဖြစ်သေးတာလူတွေကတော့လဲဖို့ပတ်ဖို့စားဖို့အစင်းနဲ့ဖြစ်နေကြပြီလို့ပြောရမယ်ဗျနည်းနည်းနော်နော်လူတွေမဟုတ်တာကိုကျွန်တော်ဗီဒီယိုထဲမှာတွေ့ရလိမ့်မယ်ဖွင့်ထားပြီးသားဆိုင်တွေမှာဆိုရင်လည်းလူတွေက
အပြည့်ပါပဲဒီညာသေးကစီနေပြီလို့ပြောလို့ရတယ်ဗျဒီဘက်ထိတ်ကနေစပြီးတော့ဈေးကိုပတ်ကြည့်မယ်ဗျအခုလိုမျိုးရေခဲမုတ်အချိုရေစသဖြင့်ရောင်းတဲ့ဆိုင်လေးတွေမှာလည်းလူတွေကဒီလိုမျိုးတန်းစီစောက်ပြီးတော့ကိုဝယ်ကြတာတွေ့ရတယ်ဗျနောက်ထပ်ဈေးရန်တစ်ခုကိုဝင်ကြည့်ရအောင်ဗျဈေးရန်ထိတ်မှာကလေးကတန်းစီတဲ့လူတွေကတန်းစီနေကြပြန်တယ်ဈေးရန်တစ်ခုလုံးကလည်းလူတွေပြည့်ကျက်နေတယ်အစကကျွန်တော်ဆိုင်လူတွေကိုတေချာဗီဒီယိုရိုက်မလို့ပါပဲဒါပေမဲ့လူကတအားများတော့ဘယ်ဆိုင်ကဘာရောင်းနေဆိုတာမျိုးတေချာရိုက်ဖို့တိတ်အဆင်မပြေလှပါဘူးဗျဒီမှာရှိတဲ့ဆိုင်တွေအားလုံးဖွင့်ပြီးသွားရင်ဆိုင်ငန်းပေါင်းတစ်ထောင်ကျော်ရှိမယ်လို့သိရတယ်ဗျအခုကတော့ဆိုင်အားလုံးမဖွင့်ရသေးပါဘူးတေချာတာကတော့ဒီမှာအရင်ဂျော်ဖဲမှာထက်ထိုင်စားလို့ရတဲ့ဆိုင်တွေပိုများလာတယ်။နောက်ပြီးတော့ဆီဖူးဆိုင်တွေအရန်ကိုများပါတယ်။ဈေးတွေလည်းကြီးပါတယ်။ကျွန်တော်ရောက်သွားတဲ့ရက်မှာကနိုင်ငံသားတွေထက်ထိုင်းတွေကိုပဲအတွေ့ရများပါတယ်။အရင်ရာမာနိုင်းမှာဖွင့်တဲ့ဂျော်ဖဲကတော့နိုင်ငံသားတွေကြားထဲမှာလည်းပေါက်ထားတာမို့လို့နိုင်ငံသားတွေလည်းတော်တော်လေးလာတာကိုတွေ့ရမယ်။အရင်ဂျော်ဖဲကညာသေးတန်းဖွင့်ပြီးအချိန်တိုလေးအတွင်းမှာဘန်ကောက်ရဲ့ tourist attraction တစ်ခုဖြစ်လာခဲ့ပါတယ်။ဒီနေရာကလည်းတိတ်မကြခင်ကမ္ဘာလှည့်ခီးသွားတွေအများကြီးရောက်လာကြအောင်မယ့်နေရာပါ။လက်တလောထိုင်းတွင်နေတဲ့တော်တော်လေးလူများတဲ့နေရာပါဗျ။ဒီဘက်မှာဆိုရင်သူကရှင်ဟောင်းပစ္စည်းတည်တံ့ရောင်းတဲ့ဈေးတန်းလေးလည်းလုပ်ပေးထားတာတွေ့တယ်ဗျ။ရှင်ဟောင်းပစ္စည်းနဲ့တူတူကြကြပစ္စည်းလေးတွေဒီလေးမှာရောင်းတာတွေ့ပါတယ်။အစားတောက်တွေတင်မဟုတ်ဘဲနဲ့ဘူအစားဖနက်အစားရှိတဲ့ပစ္စည်းတွေရောင်းတဲ့စိုင်တန်းလေးတွေလည်းရှိရဲ့ဗျ။အရင်ဂျော်ဖဲတုန်းကလိုပါပဲလူငယ်ဆန်ဆန်ဒီဇိုင်းလေးတွေအများကြီးတွေ့ရပါတယ်ဈေးတန်းကိုတော့ကျွန်တော်အတော်လေးလဲပတ်ပြီးသွားပြီဒီဘက်ချမ်းကဆိုင်ကြီးတွေဆိုရင်လုံးဝမဖွင့်ရသေးတာတွေ့တယ်ဗျအရင်ဂျော်ဖဲအဟောင်းကိုသဘောကျတဲ့သူတွေအနေနဲ့ဒီညာသေးကိုလည်းလာလေကြည့်တင်ပါတယ်အခုမှဘန်ကောက်ကိုအလဲလာမဲ့သူတွေဆိုရင်လည်းသွားကြည့်ပြအောင်သွားဖို့ညွှန်ပေးရမယ်ညာသေးပါပဲဗျဒီဂျော်ဖဲနေရာအတစ်ကဓားပုံရိုက်လို့မိုက်တဲ့နေရာတွေလည်းရှိသလိုဆိုင်တွေလည်းများပြီးတော့အရင်နေရာထက်ပိုပြီးတော့ကျယ်ဝန်းတာမျိုးအဆင်ပြေပါတယ်ဗျဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်တီးမျှဝေပေးသွားအောင်ပါမို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါဦးမြတ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ